အားလုံးပဲမင်္ဂလာပါလို့နှုတ်ခွန်းဆက်တာလိုက်ပါတယ်အခုတစ်ခါပြပြပေးသွားမယ့်ရုပ်ရှင်ကတော့9နှစ်လောက်ကြာအောင်မိန်းကလေးတစ်ယောက်ကိုဖမ်းဆီးပြီးကျွန်းတစ်ယောက်လိုခိုင်းစားခဲ့တဲ့မိသားစုအကြောင်းကိုရိုက်ကူးထားတဲ့ The Gay in the Box ဆိုတဲ့ရုပ်ရှင်ပါပဲဒီရုပ်ရှင်ထဲမှာပါတဲ့ဇာတ်ကောင်တွေကအပြင်မှာတကယ်ရှိခဲ့တဲ့သူတွေပဲဖြစ်ပြီးအဖြစ်အပျက်တွေကလည်းတကယ်ဖြစ်ရမှန်တွေပဲဖြစ်ပါတယ်ရုပ်ရှင်အစားမှာတော့ဘယ်သူမှမရှိတဲ့ကန်နာရဖုံဆိုမြေတနေရာကိုလင်မယားနှစ်ယောက်စီလာတဲ့ကားတစ်စင်းမောင်းလာတာရိုက်ကူးထားပါတယ်။ဒီလင်မယားကဘေးပတ်ဝန်းကျင်မှာသူတို့ကိုစောင့်ကြည့်နေမဲ့လူတွေမရှိဘူးဆိုတာသိကြအောင်စောင့်ကြည့်ပြီးကားနောက်ခန်းထဲကနေအရာတစ်ခုထုတ်လာပါတော့တယ်။အဲ့ဒီအရာကတော့အနက်မထွက်အောင်ပလတ်စတစ်တွေနဲ့ထုတ်ထားတဲ့လူသေးအလောင်းတစ်ခုဖြစ်ပြီးယောက်ျားဖြစ်သူကိုယ်တိုင်မြေချင်းတူကဘယ်သူမှမသိအောင်မြုပ်နှံလိုက်ပါတော့တယ်။ဒီကိစ္စတွေဖြစ်ပြီးနောက်မှာတော့ရုပ်ရှင်ကမေလ1989ကာလကိုပြန်ရိုက်ကူးထားပါတယ်။ဒီနေ့မှာတော့ကိုလင်းလို့ခေါ်တဲ့ဆယ်ကျော်သက်ကောင်မလေးတယောက်ကတွေးသမျှကားကြုံငှားစီးပြီးသူသွားခြင်းတဲ့နေရာကိုသွားဖို့လမ်းမှာတွေးတဲ့ကားတိုင်းလိုက်မေးနေခဲ့ပါတယ်။ဒီအချိန်မှာခုနကလင်မယားနှစ်ယောက်စီးလာတဲ့ဘန်ကားလေးတစ်စင်းကသူမှရှိတဲ့ရက်လိုက်ပြီးသွားခြင်းတဲ့နေရာကိုလမ်းကြုံနေတာကြောင့်မရောက်ရောက်အောင်ပို့ပေးမယ်လို့ပြောလိုက်ပါတယ်။ကိုလင်းကသူ့တငယ်ချင်းရဲ့22နှစ်ပြည့်မွေးနေ့မှာအကြောင်းမကြားပါမကြားပဲ surprise လုပ်ဖို့သူတခါမှမရောက်ဘူးတဲ့ဒီနယ်မြို့လေးကိုရောက်လာခဲ့တာပါကိုလင်းရဲ့ငယ်ရွယ်သူတယောက်ပြီးစွန့်စားခြင်းနဲ့စိတ်နဲ့ဘသူစကားကိုမှနားမထောင်ခြင်းနဲ့စိတ်ကိုကားမောင်းလာတဲ့အိမ်နောက်ရှင်အမျိုးသားဒေးဗစ်ကသဘောကျသွားခဲ့ပါတယ်တကယ်တော့သူ့ယောက်ျားရဲ့အကြံစိုးကြီးကိုမက်ရတနာကိုယ်တိုင်သိနေခဲ့ပေမဲ့သူကိုယ်တိုင်လည်းဒေးဗစ်ကိုကြောက်လန့်နေရတာကြောင့်လမ်းခုလက်မှာခဏကားရက်ပြီးကိုလင်းလေပင်ကိုတာထောက်ပြီးဖမ်းတော့မယ်ဆိုတာသိနေလျက်နဲ့ဘာမှမတားဆီးလိုက်နိုင်ပါဘူးဒေးဗစ်ကကိုလင်းကိုမျက်စိအုပ်ကပါဇက်ကိုလည်းအဝတ်စားနဲ့ပိတ်လိုက်ပြီးအသင့်စီစဉ်ထားတဲ့ကားနောက်ခန်းကတစ်တာတစ်လုံးနှစ်ထက်ကအိမ်ခေါ်လာခဲ့ပါတော့တယ်အိမ်စရောက်တာနဲ့ကိုလင်းကိုမြေအောက်ခန်းထဲခေါ်သွားပြီးလက်တွေကိုကြိုးတုပ်ကအပြင်းအထန်နှိပ်စက်ပါတော့တယ်။မယရနာကသူ့ယောက်ျားလုပ်နေတာတွေကိုမကြိုက်မနစ်သက်ပေမဲ့တခုခုဝင်ပြောရင်သူပါရောပြီးအနှိပ်စက်ခံရတော့မှမို့အတန်တိတ်ပြီးသားနေလိုက်ရပါတယ်။သူတို့လင်မယားနှစ်ယောက်စလုံးဒီလိုမိန်းကလေးတွေကိုဖမ်းပြီးနှိပ်စက်တာကအရင်ကလည်းအတွေ့အကြုံရှိနေခဲ့ပြီးအခုတစ်ခေါက်လည်းအသင်းဆောင်ထားတဲ့တစ်တာတစ်လုံးကိုယူလာခဲ့ပြီးကိုလင်းရဲ့ခေါင်းကိုစွတ်ပေးလိုက်ပါတော့တယ်ကိုလင်းကတော့သူ့မှဘာဖြစ်လို့ဖြစ်သွားမှမသိပဲလူစိမ်းနှစ်ယောက်ကဖမ်းခေါ်လာပြီးမြေအောက်ခန်းထဲကအသေးနှိပ်စက်နေတာကိုပဲသိနေခဲ့ပါတယ်။နောက်တနေ့မနက်မှာတော့မက်ရတနာကဒီကောင်မလေးကိုတော့စက်မနှိပ်စက်ပဲလွတ်ပေးလိုက်ဖို့ယောက်ျားကိုပြောခဲ့ပြီးဒေးဗစ်ကသူနှိပ်စက်လို့အားရပြီဆိုရင်လွတ်ပေးမယ်လို့လိန်လိုက်ပါတယ်။အဲ့ဒီညမှာဒေးဗစ်ကမြေအောက်ခန်းထဲအချိန်ရှိတိုင်းဝင်ကကိုလင်းကိုအစာကျွေးလိုက်နှိပ်စက်လိုက်လုပ်ခဲ့ပြီးကိုလင်းကသူ့မှာဘာဖြစ်ရှိလို့ဒီလိုဖမ်းရတာလဲဆိုတာတွေကိုဘလို့မှအပြေမပေးခဲ့ပါဘူးအဲ့ဒီတညလုံးဒေးဗစ်ရဲ့ကြာဖို့ရိုက်တဲ့အောင်မှာဘူးမတိပါမတိခရီးထွက်လာခဲ့တဲ့ဆယ်ကျော်သက်အရွယ်ကိုလင်းဆိုတဲ့ကောင်မလေးတယောက်အလူးလဲခံစားခဲ့ရပြီးငရဲတမျှစူပွက်တဲ့မိန်းကလေးတယောက်ရဲ့အာကောင်ချစ်အော်တန်တွေကိုတအိမ်လုံးကြားခဲ့ရပါတယ်မယရနာကတော့အဲ့ဒီအတန်တွေကိုကြားရင်စိတ်ရိုင်သွားမှာဆိုလို့တချင်းကိုအကျယ်ကြီးဖွင့်ကတယောက်တည်းအတင်းပြီးနေလိုက်ရပါတယ်တကယ်တော့ကိုလင်းကမိဘအတိုင်းဝန်းပြည့်ပြည့်စုံစုံကမွေးဖွားလာတဲ့တာမန်မိန်းကလေးတယောက်ဖြစ်ပြီးဘာအပူအပင်မှမရှိခဲ့သူပါအခုတစ်ခေါက်လဲဖခင်ဖြစ်သူကတငယ်ချင်းစီဘတ်စကားနဲ့သွားပါလားလို့အကြံပေးခဲ့ပေမဲ့သူကိုယ်တိုင်တယောက်တည်းအေးအေးဆေးဆေးနဲ့အပူပင်မရှိပဲခရီးထွက်ချင်နေတာမို့အခုလိုကြုံရကငှားတာပြီးလမ်းမော်ထွက်လာခဲ့တာပဲဖြစ်ပါတယ်သူမိဘတွေကသူ့အကြောင်းဘာတည်းမှမကြတော့လို့ရဲတိုင်ပြီးလူပြောက်ရှာနေခဲ့ပါတယ်ရဲတွေကလည်းကိုလင်းကအသက်ပြည့်ပြီးသားမိန်းကလေးတယောက်မို့လို့ပျောက်ဆုံးသွားတာတဲ့ဒီအရွယ်မှာသူ့ဆုံးဖြတ်ချက်နဲ့သူယောက်ျားလေးတယောက်နောက်ကိုလိုက်သွားလောက်တာမို့ဘာမှဆက်မရှာဖွေနိုင်တော့ကြောင်းအကြောင်းပြန်လိုက်ပါတယ်ဒီအချိန်မှာဒေးဗစ်ရဲ့အတူနေဇနီးဖြစ်တဲ့မယရနာစီမှာကိုဝင်ရှိနေပြီဆိုတာသိခဲ့ပါတယ်ပုံမှန်ဆိုရင်သူတို့စီမှာအိမ်ဆဲလဲလေးတယောက်ရောက်တော့မဲ့တဲ့ရင်ကပျော်စရာတဲ့ရင်တစ်ခုဖြစ်ပေမဲ့မယရနာကကိုလင်းရဲ့အဖြစ်အပျက်တွေကိုသိထားတာကြောင့်မပြောနိုင်ခဲ့ပါဘူးတနေ့မှာတော့ဒေးဗစ်ကအိမ်မှာတင်ထားတဲ့စာအုပ်ဟောင်းတွေကလိန်ကိစ္စနဲ့ပတ်သက်ပြီးကျွန်းပြူကအရသာခံတဲ့အကြောင်းတွေကိုဖတ်မိသွားပါတော့တယ်။အဲဒီဆောင်ပါကိုလည်းညအောက်ခန်းထဲပိတ်မိနေတဲ့ကိုလင်းစီယူသွားပြီးတလုံးမကြံအကျယ်ကြီးအော်ကဖတ်ခိုင်းလိုက်ပါတယ်။ဒေးဗစ်ကသူတို့မှာကြုံရောင်းကြုံဝယ်လုပ်တဲ့ကုမ္ပဏီတစ်ခုရှိကြနင့်ကိုလည်းအဲ့ဒီကုမ္ပဏီစီကနေငါတို့အပိုင်သိမ်းပြီးဝယ်ထားလိုက်ကြောင်းဇလန်းအတူတွေရုပ်အောင်ပြောကဘာရေးထားမှမသိတဲ့စာချုပ်အတူမှလက်မှတ်ထိုးခိုင်းလိုက်ပါတယ်
ကိုလင်းကိုယ်တိုင်လည်းဒီလိုအတွေ့အကြုံတွေကိုဘာမှမသိနားမလဲတာကြောင့်သူပြောသမျှအကုန်ယုံမှတ်သွားပြီးလက်မှတ်ထိုးပေးလိုက်ပါတယ်။အဲ့ဒီနေ့ကစပြီးကိုလင်းကအိမ်အပေါ်တက်ခွင့်ရှိလာပြီးဒေးဗစ်ကသူတို့လင်မယားနှစ်ယောက်ကိုသခင်ကြီးနဲ့သခင်မကြီးလို့ခေါ်ဝေါ်ဖို့တင်ပေးလိုက်ပါတယ်။ဒါအပြင်အခုမယရနာစီမှာကိုဝင်ဆောင်ထားတာမို့လို့အိမ်မှုကိစ္စတွေကိုလည်းတနေ့ကုန်ဆက်ဆက်တယ်လို့လုပ်ရမယ်ဆိုပြီးခိုင်းလိုက်ပါတယ်။ဒီလိုနဲ့ကိုလင်းခမမိကောင်းဖခင်သားသမီးတယောက်ဖြစ်ပြီးမဲ့ဒီအိမ်မှာကျွန်တယောက်လိုနေထိုင်လာခဲ့ပြီးလင်မယားနှစ်ယောက်စလုံးကသူ့ကိုရွှေရှာပွဲယောဂဆိုတခုလိုဆက်ဆံလာကြပါတော့တယ်။ကိုလင်းကိုယ်တိုင်လည်းသူ့ကိုယ်သူငါဟာကျွန်တယောက်ပဲဆိုတဲ့စိတ်ဝင်သွားခဲ့တယ်လို့လူကြီးတွေအလစ်မှာထွက်ပြေးဖို့ကိစ္စကိုပါမေ့လျော့သွားခဲ့ပါတယ်။1988စက်တင်ဘာလမှာမယရနာရဲ့ပထမဆုံးကလေးငယ်မွေးဖွားချိန်အထိကိုလင်းကမလွတ်မြောက်နိုင်ပဲညဆိုအခေါင်းတစ်တာတဲ့ဝင်အိတ်နေရပြီးနာကျင်မှုတွေကိုခံစားနေရဆဲပါ။ဒေးဗစ်ကသူ့ကိုလူတယောက်လိုမထားဘဲအသက်ရှူကျက်ပြီး trauma ရဖို့အသေးစားလုပ်ထားတာဖြစ်ပြီးသူ့အတွက်ဒီလိုနှိပ်စက်နေရတာကိုပဲသဘောကျကပျော်ရွှင်နေပါတော့တယ်။မယရနာကိုယ်တိုင်လည်းကိုလင်းတယောက်အခုလိုနှိပ်စက်ခံနေရတာကိုတစ်ဖက်မှာကျင်နာတနာနေခဲ့ပြီးတစ်ဖက်မှာတော့သူတို့အိမ်အတွက်အိမ်ပေါ်တယောက်ရလို့လက်မလွတ်ချင်ခဲ့ပါဘူး။ညတိုင်းလဲဒီကောင်မလေးဒီအိမ်ကနေလွတ်သွားခဲ့ရင်သူတို့ဘလို့လုပ်မလဲဆိုတဲ့မိကွန်းတွေထုတ်နေခဲ့ပြီးသူ့ယောက်ျားဒေးဗစ်ကတော့ဘလို့မှလွတ်ပေးဖို့မရှိလို့စိတ်မပူနဲ့လို့နာချခဲ့ပါတယ်။ကိုလင်းတယောက်အိမ်ထဲကနေအပြစ်မထွက်ဖဲနေလာခဲ့တာနှစ်ပေါင်းများစွာအကြာမှာတော့သူ့အတွက်ပထမဆုံးအပြင်လေးယူခွင့်ရတဲ့နေ့တစ်နေ့ရောက်လာခဲ့ပါတယ်။အဲ့ဒီနေ့ကတော့ဒေးဗစ်တို့အပြင်ထွက်ပြီးထင်းရှာဖို့သူ့ကိုပါခေါ်လာခဲ့တာပါ။အဲ့ဒီတော့အုပ်ထဲမှာကိုလင်းတယောက်ပြေးလန်းရှာပြီးထွက်ပြေးဖို့တစ်ချက်အတွေးဝင်သွားပြီးအခွင့်အရေးလေးရခဲ့ပါလျက်နဲ့သူဟာကျွန်တယောက်ပဲဆိုတဲ့အယုံသွင်းထားတဲ့စိတ်ကစိုးမိုးသွားကထွက်မပြေးဖြစ်ခဲ့ပါဘူး။ဒေးဗစ်ရဲ့ခြေထောက်မှာတန်ရာရလာလို့ကိုလင်းကတူထောက်ထိုင်ပြီးစိတ်ထည့်ပေးနေချိန်မှာမယရနာဝင်လာပြီးငါယောက်ျားကိုမင်းလက်နဲ့မထီနဲ့လို့အော်ပြောလိုက်ပါတယ်။မယရနာအတွက်သူ့ယောက်ျားနဲ့ကိုလင်းတို့အခုလိုနီးကပ်နေနေတာကိုတန်တရားဝင်လာခဲ့ပြီးဒီအကြောင်းတွေကိုပြောပြချိန်မှာဒေးဗစ်ကအဆင်ပြေရင်၃ယောက်အတူအိတ်ကြမလားလို့တောင်းစကားဆလိုက်ပါတယ်။မယရနာလည်းဒီချိန်ကျမှမျိုးသိပ်ထားသမျှအကုန်ပောက်ကွဲထွက်လာပြီးဒီအိမ်တော်ကြီးမှာသူနဲ့သူ့ယောက်ျားပဲရှိရမယ်လို့အော်ဟဲလိုက်ပါတော့တယ်။ကိုလင်းကတော့သူတို့ခိုင်းသမျှပဲရမယ်ဆိုအကုန်ဖြည့်ဆည်းပေးရမယ်ဆိုပြီးစိတ်ဆွဲနေတာကြောင့်ခေါင်းငုံပြီးသားနေလိုက်ရပါတယ်။တနေ့မှာတော့ကျွန်းမလေးတယောက်ဖြစ်နေတဲ့ကိုလင်းခမမှန်ကြည့်မိပြီးသူ့ရဲ့ငယ်ရွယ်နှုတ်ပြူတဲ့အလှတရားတွေပျောက်ချင်းမလားပျောက်ကွယ်သွားပြီဆိုတာသတိထားမိခဲ့ပါတယ်။မနီတနီကမှမွေးလာတဲ့ကလေးကလည်းအရွယ်ရောက်လာပြီဆိုတာကိုမြင်ပြီးဘာလို့နဲ့သူဒီအိမ်ရောက်နေတာသိကြပြီဆိုတာပြန်တွေးမိသွားပါတော့တယ်။တနေ့မှာတော့ဒေးဗစ်တို့မိသားစုကသူ့ကိုအခေါင်းထဲပိတ်ထားပြီးအပျော်ခရီးထွက်သွားချိန်မှာကိုလင်းတယောက်စိတ်တန်ရာတွေပြင်းထန်လာပြီးအခေါင်းတကားကိုခြေထောက်နဲ့ကန်ကဖျက်ဆီးလိုက်ပါတော့တယ်။အမြင်အာရုံမှောင်မှုတွေဖြစ်လာကဖုံးတော်ကြီးစီသွားတွေ့လိုက်မိဘတွေနဲ့ပြန်တွေ့လို့တွေ့တယောက်တည်းကဲသူမဲ့ပင်လဲတဲ့ရေမွန်းတယ်လို့အထီးပါခံစားလိုက်ရပါတော့တယ်။ဒေးဗစ်တို့မိသားစုအပြင်ကပြန်ရောက်လာချိန်မှာသူတင်ထားတဲ့အခေါင်းတကားပွင့်နေတာသတိထားမိပြီးအိမ်ထဲလိုက်ရှာချိန်မှာရှေချိုးခန်းထဲထိုင်နေတဲ့သူမကိုတွေ့လိုက်ပါတယ်။ဒေးဗစ်ကကိုလင်းရဲ့အခြေအနေကိုရိပ်စားမိလိုက်တာနဲ့သူနဲ့ညတိုင်းသူမိမအိမ်မောကျသွားတဲ့အချိန်အတူလာအိပ်ပြီးရင်သူအင်မတန်လိုချင်နေတဲ့သူ့အိမ်ကိုခဏပြန်ဖို့ပေးမယ်လို့ကတိပေးလိုက်ပါတယ်။ကိုလင်းလည်းမတွေ့ရတာနှစ်ချီနေပြီဖြစ်တဲ့သူမိသားစုနဲ့ပြန်တွေ့ရမယ့်ကိစ္စကပိုရေးကြီးနေတာကြောင့်ဒေးဗစ်ခိုင်းသမျှအကုန်လုပ်ပေးပါမယ်လို့ကောင်းငင်လိုက်ပါတယ်။ကိုလင်းတယောက်ဒေးဗစ်နဲ့အနေနီးလာတာကိုမကြိုက်မနစ်သက်ပဲစိတ်ထဲမှာမကြည်မနှက်ဖြစ်နေသူကတော့မယရနာပါ။ဒါပေမဲ့လည်းမယရနာကိုယ်တိုင်ကသူ့ယောက်ျားကိုတိတ်ကြောက်နေရသူမို့ဘာမှမပြောသလိုပဲအသာငြိမ်နေလိုက်ရပါတယ်။ဒေးဗစ်ကကိုလင်းကိုအိမ်ထဲမှာပဲဆက်ဖန်ထားပြီးကျွံပြူထားရင်မဖြစ်တဲ့နာတွေဖြစ်လာတော့မှကြောင့်တနေ့မှသူ့ကိုမိသားစုစီပြန်ပို့ပေးလိုက်ပါတယ်။အိမ်ပြန်ရောက်ချိန်မှာသူ့ရဲ့မိဘတွေကကိုလင်းကိုတွေ့ပြီးအသက်ရှင်နေသေးတာကြောင့်အံ့ဩပြီးပြောသွားကြပါတယ်။ဒေးဗစ်ကတိတ်မကြခင်ပြန်လာခေါ်မယ်လို့လိန်ပြောလိုက်ပါတယ်။သူ့ရဲ့အမတွေကတစ်ချိန်လုံးစာမလာတဲ့မကြပဲပြောင်းနေလဲလို့ဝိုင်းမေးချိန်မှာကိုလင်းတယောက်ပြန်ပြေးစရာအဖြစ်မရှိခဲ့ပါဘူး။ဒေးဗစ်ကဒီကိုလာမပို့ခင်ကတည်းကအလိန်ညာဇလန်းနေခင်းပြီးသူ့ကိုလက်ထက်တော်မဲ့ဇနီးလောင်တယောက်အဖြစ်သာပြောဖို့နားချလိုက်ပါတယ်။ကိုလင်းတယောက်အကြီးအကျယ်ပြောင်းလဲသွားပုံနဲ့ဒေးဗစ်ရဲ့မျိုးသားတဲ့မျက်လုံးတွေကိုရိပ်စားမိနေသူတယောက်တော့ရှိပါတယ်။အဲဒီသူကတော့ကိုလင်းအထက်ကအမပဲဖြစ်ပြီးသူမဟာညီမဖြစ်သူစီမှာထုတ်ပြောပြဖို့တောင်းမဖြစ်တဲ့အခက်ခဲအကြီးကြီးတစ်ခုရှိနေပြီဆိုတာသိနေခဲ့ပါတယ်။ညနေဘက်ရောက်ချိန်ဒေးဗစ်ကကိုလင်းတို့အိမ်ကိုပြန်ရောက်လာခဲ့ပြီးသူတို့နှစ်ယောက်တိတ်မကြခင်လက်ထက်တော်မှာဖြစ်တာကြောင့်မင်္ဂလာဆောင်လုံးမှပဲပြန်လာတွေ့ပါမယ်ဆိုပြီးကိုလင်းကိုပြန်ခေါ်သွားခဲ့ပါတယ်။အဲဒီညမှာဒေးဗစ်ကသူမိမအိပ်ပျော်နေတော့မှပဲကိုလင်းနဲ့ခိုးအိတ်လိုက်ပြီးတရေနိုးလာတဲ့မယရနာနဲ့တက်တက်ကြီးတိုးမိသွားပါတော့တယ်။
နောက်တနေ့မနက်မှာတော့မယရနာကသူဒီလိုအိမ်အောင်ကြီးမျိုးမှာစမနေကျင်တော်ဘူးဆိုကအထုပ်ပိုးတွေပြင်ဆင်ပြီးအိမ်ကနေဆင်းသွားခဲ့ပါတယ်လင်မယားကွဲတဲ့အပူမီကအိမ်မှာတယောက်တည်းကျန်ခဲ့တဲ့ကိုလင်းအပေါ်အကြီးအကျယ်ရိုက်ခတ်လာခဲ့ပြီးသူ့မကိုအဝတ်စားတွေချွတ်ခိုင်းကမိုးရီယိုနေတဲ့မြေအောက်ခန်းထဲကိုပိတ်ဆို့ထားလိုက်ပြီးသူ့မိန်းမကိုပြန်ခေါ်ဖို့အပြင်ထွက်သွားခဲ့ပါတယ်ဒီအချိန်မှာအိမ်ကနေထွက်သွားပြီဖြစ်တဲ့မယရနာကအိမ်ထဲကိုပြန်ရောက်လာပြီးမြေအောက်ခန်းမှာကြွက်တကောင်လိုနေရတဲ့ကိုလင်းကိုကဲထုတ်သွားခဲ့ပါတယ်ကိုလင်းကိုလှလိုသူလိုဝတ်စားတွေဝတ်ပေးပြီးနောက်မှာတော့သူမသိသေးတဲ့သူ့မိသားစုအကြောင်းကိုပြောပြလိုက်ပါတယ်တကယ်တော့ဒေးဗစ်ကဒီလိုမိန်းမငယ်လေးတွေကိုဖန်ဆီးကကျွန်းပြူတာကိုပျော်မွေးတဲ့ယောက်ျားတစ်ယောက်ဖြစ်ကြသူတို့မိသားစုထဲမှာလည်းကိုလင်းမတိုင်မီကကွင်းစင်းဆိုတဲ့မိန်းကလေးတစ်ယောက်ရှိခဲ့ကြအဲ့ဒီမိန်းကလေးကိုဒေးဗစ်အနှိမ့်ဆက်လွန်ပြီးလက်လွန်သွားတာကြောင့်တိတ်ဆုံးသွားကြောင်းအလောင်းကိုလည်းလူမသိသူမသိနေရာမှာမြုပ်ထားကြောင်းပြောပြီးအိမ်ထဲကနေအမြန်ဆုံးထွက်သွားဖို့တိုက်တွန်းလိုက်ပါတယ်တိတ်မကြခင်မှာပဲဒေးဗစ်အိမ်ပြန်ရောက်လာပြီးသူလုပ်ခဲ့သမျှလူသိတော့မှကြောင့်ကိုလင်းကိုအပြစ်ရှင်းဖို့ပြန်လာရှာပေးမယ်အခန်းထဲမှာဘယ်သူမှမရှိတော့ပါဘူးဒီအချိန်မှာမယရနာကတော့ကိုလင်းကိုသူတို့မျိုးကနေအမြန်ဆုံးထွက်သွားပြီးကောင်းရမွန်ရဘဝမှာတာမန်မိန်းကလေးတယောက်လိုနေထိုင်ဖို့ပြောရင်ကားဂိတ်ကိုလိုက်ပို့လိုက်ပါတယ်ဘတ်စကားမလာခင်မှာပဲဒေးဗစ်ပြောတဲ့ကျွန်းကုမ္ပဏီတွေစာချုပ်တွေဆိုတာတကယ်မရှိပဲကိုလင်းကိုအာဓမဖန်ဆီးနှိပ်စက်ဖို့လောက်ကျန်ဖန်တီးထားကြောင်းမှဖွင့်ပြောလိုက်ပါတယ်နောက်ဆုံးဆုံးသက်မှာတော့ကိုလင်းဟာသူ့မိသားစုနဲ့ပြန်ပေါင်းထုတ်သွားခဲ့ပြီးဒေးဗစ်ကတော့သူ့လုပ်ခဲ့သမျှအရာတိုင်းအတွက်ပြန်ပေးဆက်ရတော့မှာမို့တဲကြီးမဲကြီးကိုငိုရှိုင်းနေပါတော့တယ်ဒီရုပ်ရှင်ဇာတ်လမ်းကအပြင်မှာအမှန်တကယ်ဖြစ်ခဲ့တဲ့ပြန်ပေးဆွဲဇာတ်လမ်းဖြစ်ပြီးတိတ်မကြခင်မှာပဲဒေးဗစ်အဖမ်းခံလိုက်ရကထောင်ဒဏ်105နှစ်အမိန့်ကျသွားခဲ့ပါတယ်ကိုလင်းကတော့ဒေးဗစ်တို့အိမ်မှာအခေါင်နဲ့အိတ်ကကျွန်းတယောက်အဖြစ်9နှစ်လောက်နေခဲ့ရတဲ့တန်းကြောင့်ကြောမှာတရားပါတရားတွေရသွားပြီးအခုအချိန်မှာတော့အမျိုးသမီးတွေကိုညှဉ်းပန်းနှိပ်စက်မှုတွေကိုကာကွယ်တားဆီးပေးတဲ့လူမှုအဖွဲ့အစည်းတွေထဲမှာတာဝန်ထမ်းဆောင်နေပါတယ်။အတိတ်တုန်းကဖြစ်ခဲ့တဲ့ကိစ္စတွေကိုမေ့ဖြောက်ဖြစ်ချင်တာကြောင့်ကိုလင်းကသူ့ရဲ့နာမည်ကိုတောင်းပြောင်းလဲပြစ်လိုက်ပြီးတာသမီမြင့်မြင့်တွေနဲ့မိသားစုဘဝတစ်ခုမှာအခြေတကျနေထိုင်နေခဲ့ပါပြီ။ရတနာလည်းပဲသူမရဲ့နာမည်ကိုပြောင်းလဲပြစ်လိုက်ပြီးဘယ်သူမှရှာမတွေ့နိုင်တဲ့နေရာတစ်ခုကိုပြောင်းရွှေ့သွားပါတော့တယ်။အခုလိုအဆုံးထိနာဆင်ပေးတဲ့ပရိသတ်တွေအားလုံးကိုကျမတို့ channel ကနေကျေးဇူးအများကြီးတင်ပါတယ်ရှင်။နောက်ထပ်နောက်ထောင်ခြင်းတဲ့ရုပ်ရှင်ကားလေးတွေများရှိရင်ဒီဗီဒီယိုလေးအောက်မှာပဲ comment ရေးပေးခဲ့ကြပါအောင်နော်။ကျမတို့ channel လေးကို subscribe လုပ်ပြီးဗီဒီယိုတစ်တင်နိုင်တည်နိုင်ဖို့အတွက်ပြီးနောက်ကခေါင်းလောင်းလေးကိုဖွင့်ထားပေးကြပါအောင်ရှင်။